သာသနာတော်နှစ်2553ခုနှစ်ကောမန္တလေးမြို့အောင်မြေသာဆံမြို့နယ်မင်းတဲ့ဤကင်းရက်ကွက်ဗုဒ္ဓသာသနာဝေယဝိဆအရုံဆံကတ်နှင့်အပတ်စဉ်တန်ရှင်းရေးမင်းတဲ့16လမ်းလူငယ်များအဖွဲ့လ20ပြည့်နှစ်အရုံဆံကတ်တစ်နှစ်ပြည့်အထိမ်းအမှတ်ဓမ္မသဘင်အခမ်းအနားဝယ်မင်းတဲ့စေကုန်းရဲ့16လမ်းမိဘနှစ်ပါးဖြစ်ကြတဲ့ဥမမောင်လေးဒေါ်နွဲ့နွဲ့တို့အားယေရှု၍ရွှေကဘာရေစည်းစီလိုက်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောသေဝိတ္တပနှင့်အသေဝိတ္တပတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကုံကိုအာယုပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမဟာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစေပါလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဘုရားသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မိယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥ္စာသက်ချေလက်အင်္ဂါမေတ္တာကြီးမာသမိသာနှင့်တထာဇနီစွန်ကြီးကြီးဟုကျက်တိထဘွယ်ငါးသွဲအစုအလုံးခဲရင်သောအမှုတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အာထုတ်တော်မူရသည်ဖြစ်ပေခေရန်လက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝဒါနံကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျူရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသေဝိတ္တပနဲ့အသေဝိတ္တပဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေထဲမှာသေဝိတ္တပသုတ်ဆိုတာသီးသန့်ဟောပြောထားတာရှိအဲ့ဒီသုတ်တံကဘယ်မှာရှိသလဲလို့ဆိုလို့ရှိရင်မစ္စည်းမနိကေမှာရှိတယ်အဲ့ဒီမစ္စည်းမနိကေမှာသေဝိတ္တပသုတ်အဲ့ဒီသေဝိတ္တပသုတ်ကနေအနှစ်ချုပ်ပြီးတော့ဘုန်းကြီးတို့ဒီကနေ့ညဟောပြောမှာဖြစ်ပါတယ်ဒါကြောင့်မို့တရားကောင်းစဉ်ကိုလည်းသေဝိတ္တပနဲ့အသေဝိတ္တပလို့ဒီလိုကောင်းစီပေးထားတယ်အဲ့တော့ရှင်းဥစွာစကားလုံးရဲ့အဓိပ္ပာယ်ကိုမှတ်သားကြရအောင်သေဝိတ္တပဆိုတာမိဝဲတိုက်တဲ့အရာအသေဝိတ္တပဆိုတာမမိဝဲတိုက်တဲ့အရာဒါကစကလုံးကပြောတဲ့အဓိပ္ပာယ်မြန်မာလိုရှင်းရှင်းပြောရင်
သေဝိတ္တပဆိုတာလှုပ်သင့်လှုပ်ထိုက်တာလှုပ်ရမယ့်ဟာအသေဝိတ္တပဆိုတာမလှုပ်သင့်မလှုပ်ထိုက်တာနဲ့မလှုပ်ရမယ့်ဟာပေါ့ဘဝတစ်ခုကိုရရှိထားတဲ့လူတိုင်းဟာလှုပ်သင့်တာနဲ့မလှုပ်သင့်တာဒီနှစ်ခုကိုခွဲခြားပြီးသိဖို့အမှန်တမ်းအရေးကြီးတယ်။ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်မလှုပ်သင့်တာကိုလှုပ်လို့ရှိရင်အပြစ်ဖြစ်တယ်လို့ပဲလှုပ်သင့်တာကိုမလှုပ်ဖဲနေလို့ရှိရင်လည်းအပြစ်ဖြစ်တယ်။ညာသောအဖြစ်လူတွေကသိနေကြတာဒီလူကမလှုပ်သင့်တာတွေလှုပ်တာကိုဒါကြောင့်မို့အပြစ်ဖြစ်တယ်လို့မလှုပ်သင့်တာတစ်ခုကိုသာလူတွေကစဉ်းစားတယ်။ဒါမလှုပ်သင့်ဘူးမလှုပ်ကောင်းဘူးမလှုပ်ကောင်းတာမလှုပ်ရဘူးဒါတော့ပဲသိတယ်။သို့သောလှုပ်သင့်တာလှုပ်ကောင်းတာကိုမလှုပ်ဖဲနေရင်လည်းပဲတူတူပဲတဲ့။ဒီနှစ်ခုကလှုပ်သင့်တာနဲ့မလှုပ်သင့်တာဟာရက်လက်ချင်းလှုပ်သင့်တာကိုမလှုပ်ဖဲနေတာရဲ့မလှုပ်သင့်တာကိုလှုပ်ထားရဲ့အကျိုးဆိုးရမှုကသွားပြီးတော့တူညီတယ်ပေါ့ဒါကြောင့်မို့ဘုန်းကြီးတို့တွေဟာကွဲကွဲပြားပြားလူဘဝရလာတဲ့အခါမှာတို့လူဘဝမှာဘာတွေလှုပ်သင့်တယ်လဲလှုပ်သင့်လို့ဘာတွေလှုပ်ရမှာလဲတို့လှုပ်နေတဲ့အလုပ်တွေကလှုပ်သင့်တဲ့အလုပ်ဟုတ်ခဲ့လားမလှုပ်သင့်တာနဲ့ပတ်သက်လာလို့ရှိရင်တို့လှုပ်နေတဲ့အလုပ်တွေကမလှုပ်သင့်တဲ့အလုပ်တွေလားခွဲခွဲပြားပြားမသိသင့်ဘူးလားအေးမြတ်စွာဘုရားကအဲ့ဒါကိုရှင်းရှင်းလင်းလင်းသိဖို့ရာအတွက်ဒေသနာတော်တစ်ပုဒ်ကိုဟောကြားထားတာဖြစ်တယ်သေဝိတ္တပလှုပ်သင့်လှုပ်ထိုက်တဲ့အရာဒီနေရာမှာစဉ်းစားစရာလေးတစ်ခုကလှုပ်ချင်တာရဲ့လှုပ်နေရတာရဲ့လှုပ်သင့်တာရဲ့သုံးမျိုးခွဲကြည့်ပေါ့လှုပ်သင့်တယ်ဆိုတာနဲ့လှုပ်ချင်တာနဲ့တစ်ခါတူချင်မှတူတယ်လှုပ်နေရတာလည်းတူချင်မှတူတယ်အခြေအနေရလောကလူတွေဟာလှုပ်နေကြရတာတစ်ခုရှိတယ်အဲ့ဒီလှုပ်နေရတဲ့အရာဒီကိုလှုပ်ချင်တဲ့အရာဟုတ်ချင်မှဟုတ်ကိုလှုပ်ချင်တဲ့အရာမဟုတ်တယ်လို့လှုပ်တဲ့အရာလည်းဟုတ်ချင်မှဟုတ်မယ်အဲ့တော့လှုပ်နေရတဲ့အရာတစ်ခုဒီလှုပ်ချင်တဲ့အရာမဟုတ်တာကအရေးမကြီးဘူးလှုပ်တဲ့အရာမဟုတ်ဘူးဆိုတာကပိုအရေးကြီးတယ်။ဘာဖြစ်လို့တော့မလှုပ်သင့်တာလှုပ်သင့်တာမဟုတ်ဘဲနဲ့မလှုပ်သင့်တာကိုတွားလှုပ်လို့ရှိရင်အပြစ်ကြီးစွာဖြစ်တတ်တယ်ပေါ့။ဒါကြောင့်မို့ဘဝတစ်ခုရလာပြီဆိုလို့ရှိရင်လှုပ်သင့်တာနဲ့မလှုပ်သင့်တာဒီနှစ်ခုခွဲခြားပြီးတော့သိရမယ်။အခြားစကားလုံးတစ်လုံးနဲ့ပြောမယ်ဆိုလို့ရှိရင်ကရဏီယနဲ့အကရဏီယလို့ပြောကရဏီယကလှုပ်သင့်လှုပ်ထိုက်တဲ့အရာလှုပ်သင့်လှုပ်ထိုက်တဲ့ကိစ္စအကရဏီယဆိုတာမလှုပ်သင့်မလှုပ်ထိုက်တဲ့ကိစ္စဒီသုတ်တံမှာတော့မြတ်စွာဘုရားကသေဝိတ္တပနဲ့အသေဝိတ္တပမိဝဲထိုက်တဲ့ကိစ္စနဲ့မမိဝဲထိုက်တဲ့မိဝဲထိုက်တဲ့အရာနဲ့မမိဝဲထိုက်တဲ့အရာဒီလိုခွဲပြီးတော့ဟောတာမိဝဲထိုက်တယ်ဆိုတာလှုပ်သင့်လှုပ်ထိုက်တာမမိဝဲထိုက်တာဆိုတာမလှုပ်သင့်မလှုပ်ထိုက်တာပေါ့အေးဒီတစ်ခုကိုခွဲခြားသိပြီးတော့ဘုန်းကြီးတို့တွေဒီတစ်ခုကွဲကွဲပြားပြားသိပြီးတဲ့အခါကျတော့လှုပ်သင့်တာတွေလှုပ်ဖို့မလှုပ်သင့်တာတွေကိုရှောင်ဖို့ဟာအင်မတန်မှအရေးကြီးတယ်လှုပ်သင့်တာကိုမလှုပ်ဖဲနဲ့မလှုပ်သင့်တာကိုလှုပ်နေပြီဆိုလို့ရှိရင်ချွင်းချက်ကနှစ်ခုဖြစ်လာမလှုပ်သင့်တာလှုပ်တဲ့အပြစ်ကတစ်ခုလှုပ်သင့်တာမလှုပ်ဖဲနေသည့်အတွက်ချွင်းချက်ကတစ်ခုလို့ဆိုတော့လောကရေးမှာပဲဖြစ်ဖြစ်ဘဝအရေးမှာပဲဖြစ်ဖြစ်ဒီလိုချိုးယွင်းနေပြီဆိုလို့ရှိရင်ကြီးပွားတိုးတက်မှုဆိုတာမဖြစ်နိုင်ဘူးကြီးပွားတိုးတက်မှုမဖြစ်ရုံနဲ့မကဘူးဘဝကြီးတစ်ခုလုံးဟာအောက်တန်းနောက်တန်းကျပြီးတော့လူတွေဟာဆင်းရဲဒုက္ခနဲ့ကြုံတွေ့တတ်ကြတယ်တဲ့ဒါကြောင့်မို့လို့တို့တွေလူဘဝရလာတဲ့အခါမှာနေ့စဉ်နဲ့အမျှဘာတွေကလှုပ်ရမယ့်ဟာတွေလဲဘာတွေကလှုပ်တဲ့ဟာတွေလဲ
ဘယ်အရာတွေကမလုပ်တဲ့ဟာတွေလဲဆိုတာကိုကွဲကွဲပြားပြားသိပြီးတဲ့အခါမှာမလုပ်တဲ့နာကိုရှောင်ဖို့လုပ်တဲ့နာကိုလုပ်ဖို့ပဲမြတ်စွာဘုရားကစံကလေးတွေပေးထားတယ်ဒီသုတ်တံမှာအချက်9ချက်ကိုအခြေခံပြီးတော့မြတ်စွာဘုရားကအချက်9ချက်ဆိုတာဘာလဲလို့ဆိုလို့ရှိရင်နံပါတ်1ကကာယတမ္မာစာကိုယ်နဲ့ပြုလုပ်ရတဲ့ကိစ္စခန္ဓာကိုယ်နဲ့ပြုလုပ်ရတဲ့ကိစ္စကိုယ်ဒီလက်ရောက်လုပ်ရတဲ့ကိစ္စဝစီတမစာရနှုတ်နဲ့ဆောင်ရွက်ရတဲ့ကိစ္စမနောတမစာရစိတ်နဲ့ဆောင်ရွက်ရတဲ့ကိစ္စနောက်တစ်ခုကစိတ်တုပ္ပါဒစိတ်ထဲမှာဖြစ်ပေါ်လာတဲ့အရာတင်ညာပฏิလာဘစိတ်ထဲမှာမှတ်ထားရတဲ့အရာစိတ်ထဲမှာမှတ်ထားရတဲ့အရာဒိဋ္ဌိပฏิလာဘရရှိလာတဲ့အမြင်တစ်ခုနောက်ဆုံးကအတ္တဘာဝဘဝတစ်ခုကိုရလာတယ်တဲ့အတ္တဘာဝကိုရလာတဲ့ဘဝကလေးတစ်ခုဆိုတော့ဒီ9မျိုးကိုဘုန်းကြီးတို့တွေဟာဒီသုတ်တံမှာဟောထားတဲ့အတိုင်းမှတ်သားနာယူလေ့လာပြီးတော့ကိုယ်ဘဝနဲ့စဟပ်ပြီးဘဝတစ်ခုဘဝခရီးကိုရှောက်တဲ့အခါမှာဘုရားမြတ်စွာဟောကြားလမ်းခင်းပေးထားတဲ့လမ်းညွှန်ထားတဲ့ဒေသနာတော်အတိုင်းကိုယ်ဘဝကိုရှောင်လန်းပြီးတော့သွားကြမယ်ဆိုလို့ရှိရင်တန်တရားထဲမှာကျင်လျာအောင်တော့ဒုက္ခမရောက်ဘူးတန်တရားဒုက္ခလောက်ပဲခံရပြီးတော့အပူဒုက္ခတွေမခံရအောင်တန်တရားထဲမှာမသိလို့မိုက်မဲလို့မလုတဲ့နာတွေလှုပ်လို့ခံရတဲ့ဒုက္ခပိုကြီးတယ်တန်တရားအများခံရတဲ့ဒုက္ခဆိုတာဘာတွေလဲလို့ပြောမယ်ဆိုလို့ရှိရင်လူတိုင်းရှောင်လို့မရဘူးလူမျိုးတိုင်းရှောင်လို့မရဘူးဆိုတဲ့တန်တရားဒုက္ခကဘာလဲလို့ဆိုရင်အိုခြင်းနဲ့နာခြင်းသိခြင်းပဲเนาะအဲ့ဒါကပြောမယ်ဆိုလို့ရှိရင်တန်တရားရဲ့အမှားလို့ပဲပြောရမယ်ဒါကတန်တရားရဲ့အမှားဒီတဲ့ပိုတဲ့ဒုက္ခတွေကြတော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာခွဲခြားမသိတဲ့မှားယွင်းချက်တွေလို့ဒီလိုပြောရမလှုပ်တဲ့နာတွေလှုပ်မိပြီဆိုလို့ရှိရင်လူတွေဟာဒုက္ခနွန်ထဲမှာနစ်မွန်းပြီးတော့သွားကြကြည့်လေဘုရားကိုဆန့်ကျင်မဲ့လုပ်နေတဲ့ဒေဝဒတ်လူဘဝရလာတယ်ပฏิရူပဒေသဝါဒတင့်တယ်လျောက်ပါကောင်းမြတ်တဲ့အရာကိုလည်းရလာတယ်မြတ်စွာဘုရားလို့ဆိုတဲ့သူတော်ကောင်းနဲ့လည်းတွေ့တယ်အတိတ်ဘဝလည်းကုသိုလ်ကောင်းမှုတွေရှိတယ်ဘာလို့ကုသိုလ်ကောင်းမှုရှိတယ်လို့ပြောလဲလို့ဆိုရင်ဒီဗရအခုရထားတဲ့ဘဝဟာမြတ်စွာဘုရားနဲ့အမျိုးတော်ညီကိုဝမ်းခွဲအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်အဲ့တော့ကြည့်မယ်ဆိုလို့ရှိရင်ပฏิရူပဒေသမှာလည်းလူဖြစ်တယ်ပုဗ္ဗေကတပုညတ္တာလို့ဆိုတဲ့ကုသိုလ်ကောင်းမှုပြုခဲ့တဲ့ပုဂ္ဂိုလ်လည်းဖြစ်တယ်တပ္ပုရိတုပနေတယဆိုတဲ့တကယ်သူတော်ကောင်းဖြစ်တဲ့မြတ်စွာဘုရားနဲ့တွေ့ရုံမကဘူးဖရာတပည့်အဖြစ်ယဟန်တပါးဖြစ်သွားတယ်ဒါတွေမကဘူးသူ့အစဉ်တန်းကတပဋ္ဌကျင့်စဉ်တစ်ခုကိုအောင်မြင်မြင်ကျင့်နိုင်သည့်အတွက်ကြောင့်ဣတိဝိဒဘိညာဉ်လို့ဆိုတဲ့တကောဘိညာဉ်ရတဲ့အဆင့်ထိအောင်သူရောက်ခဲ့တယ်ပေါ့ဒီအခြေအနေတွေဟာအကုန်ပြည့်စုံတယ်သို့တော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာသူခွဲခြားမသိတော့ခွဲခြားမသိသည့်အတွက်ကြောင့်မလှုပ်တဲ့နာတွေသူလှုပ်တယ်လှုပ်တဲ့နာတွေကိုမလှုပ်ဘူးတဲ့အထူးသဖြင့်မလှုပ်တဲ့နာကိုလှုပ်မိသည့်အတွက်ကြောင့်
ရရှိထားတဲ့အခွင့်အရေးအားလုံးဟာဆုံးရှုံးမသွားဘူးလားဆုံးရှုံးသွားတယ်ရရှိတဲ့အခွင့်အရေးတွေအားလုံးဟာလူဘဝရထားတဲ့အခွင့်အရေးတွေအားလုံးဆုံးရှုံးသွားပြီးတော့လောကကြီးထဲမှာဒီဘဝမှာလည်းဆင်းရဲဒုက္ခတွေခံပြီးနောက်ဆုံးအသေးဆိုးနဲ့သေရတယ်လို့ဆိုပါစို့မြေထဲမှာမြုပ်ပြီးသေသွားတာအသေးဆိုးနဲ့သေတာပေါ့ခုခေတ်လို့ဆိုရင်မြေမျိုးတယ်လို့ပြောတာပေါ့နော်မြေမျိုးတယ်ဆိုတာကိုယ်ခန္ဓာကိုယ်ကြီးကမြေထဲမြုပ်ဝင်သွားတာပေါ့အဲ့ဒါလို့အသေးဆိုးနဲ့သေရရုံမကဘူးတကဘာပန်လုံးဒုက္ခခံရမယ်အနေထားဖြစ်ဖြစ်အဝိစီးငရဲမှာကြာပြီးတော့အခုဒုက္ခခံအဲ့ဒါဘာကြောင့်လဲဆိုရင်မလုံတဲ့နာကိုလုံလို့ပဲအဲ့တော့မလုံတဲ့နာလုံမိပြီဆိုလို့ရှိရင်ဒီလောက်ထိအောင်ဒုက္ခရောက်တတ်တယ်ပေါ့ဒီဒါကြောင့်မို့လို့လုံတဲ့နာနဲ့မလုံတဲ့နာသိဖို့အရေးမကြီးဘူးလားတန်တရားထဲမှာရောက်နေကြတဲ့ပုဂ္ဂိုလ်တွေအိုခြင်းနာခြင်းသိခြင်းဆင်းရဲဆိုတာကလူတိုင်းကြုံရတဲ့တန်တရားဒုက္ခပဲတန်တရားကမလွတ်မချင်းတာတော့မလွတ်နိုင်သေးဘူးတန်တရားကလွတ်သွားပြီဆိုလို့ရှိရင်တော့ဒီဒုက္ခလည်းလွတ်သွားမှာပါအေးတန်တရားထဲမှာကျင်လီနေတဲ့အချိန်လေးမှာမလုတ်တဲ့နာကိုရှောင်ပြီးတော့လုတ်တဲ့နာကိုလုတ်သွားတဲ့ပုဂ္ဂိုလ်တွေကြတော့ချမ်းသာဒုက္ခရရှိတဲ့ဘဝတစ်ခုကနေပြီးနောက်ထပ်ချမ်းသာဒုက္ခရတဲ့ဘဝတစ်ခုတဘဝပြီးတဘဝချမ်းသာဒုက္ခတွေကိုခံစားပြီးတော့နောက်ဆုံးအပင်ငရဲဆိုတာသိတော့မသိတဲ့အနေအထားမျိုးကအပေတကားပိတ်ပြီးတော့ကောင်းရတုဂတိကနေပြီးနောက်ဆုံးမှာတန်တရားဝကလွတ်သွားတဲ့နိဗ္ဗာန်ထီအောင်စံဝင်သွားနိုင်တယ်ဒါကဘာဖြစ်လို့လှုပ်တဲ့နာတွေလှုပ်တယ်မလှုပ်တဲ့နာတွေကိုရှောင်လို့ပဲဥပမာတစ်ခုပြောကြရအောင်ဝိသခเจ้าမကြီးတဲ့ဘုံစင်စံလို့ပြောကြတယ်ဝိသခเจ้าမကြီးဟာကြည့်လောသနာတို့ကိုတခုသောဘဝကပါရမီကုသိုလ်တွေကိုသူလုပ်ခဲ့တယ်ကိကိမင်းကြီးရဲ့သမီးတော်ဘဝတုန်းကဝိသခเจ้าမကြီးဟာညင်မ9ပေါ်ထဲမှာအပါဝင်လှုပ်တဲ့လှုပ်ထိုက်တာတွေသူလှုပ်လာသည့်အတွက်ကြောင့်ကောရမမြတ်စွာဘုရားပွင့်လာတဲ့အခါကျတော့9နှစ်အရွယ်သတို့သမီးငယ်ဘဝနဲ့ပဲသောတာပန်ဖြစ်သွားတယ်သောတာပန်ဖြစ်သွားပြီဆိုတာအမှန်မြင်သွားတာနဲ့တရားဓမ္မနဲ့ပတ်သက်ပြီးတန်တရားကင်းစင်သွားတဲ့အနေအထားမျိုးနိဗ္ဗာန်ကိုမြင်သွားပြီဒါကြောင့်မို့ဝိသခာဆိုတဲ့ဒီအမျိုးသမီးဖို့လှုပ်တဲ့နာနဲ့မလှုပ်တဲ့နာကွဲကွဲခြားခြားသိသွားပြီသိသွားသည့်အတွက်ကြောင့်မလှုပ်တဲ့နာကိုလုံးဝရှောင်တယ်လှုပ်တဲ့နာကိုတော့လှုပ်တယ်ဩလူဘဝမှာလည်းချမ်းချမ်းသာသာနေသွားတယ်အသက်120အိုမင်းရင်ရော်လာတဲ့အခါကျမှလူဘဝကိုစွန့်ခွာပြီးတော့ဝိသခာဘယ်ပုံရောက်သွားတယ်လဲသိကြလားနတ်ပြည်6ထပ်ထဲမှာ9ခုမြောက်ဖြစ်တဲ့နေမာနရတိဘုံမှာရောက်တယ်ဝိသခာเจ้าမကြီးကနေမာနရတိဘုံရောက်စတုမာရိတာဝရိန္ဒာယာမတုတ်တိတာနေမာနရတိပရနေမိတဝသဝတိလို့နတ်ပြည်6ထပ်ထဲမှာနေမာနရတိဘုံမှာနတ်သမီးဖြစ်ပြီးတော့နေတယ်ကဲလူချမ်းသာပြီးတဲ့အခါနတ်ချမ်းသာဖြစ်ရမသွားဘူးလားရသွားပါဗျာအဲ့ဒီကနေဘုံစင်စံအဆင့်ဆင့်ဝိသခာဟာနတ်ချမ်းသာကနေဗြဟ္မချမ်းသာကနေနောက်ဆုံးဘဝရှိတဲ့အခါဘဝကုံဆုံးသွားတဲ့အခါမှာသောတာပန်ဆိုတာ9ဘဝတည်းတော့ပို့ပြီးတန်တရားထဲမှာမရှိဘူး။ဘာကြောင့်မရှိတာတော့ဆိုရင်အလုံးရထားကြတဲ့ပရိတ်ထဲမှာပါရမောလားယရဏတုတ်ထဲမှာနာတိဘဝအထမမာတိယန္တိတဲ့သောတာပန်ပုဂ္ဂိုလ်တွေဟာ8ခုမြောက်ဘဝမှာဘယ်တော့မှပရိသေတွေတေရိုးမရှိဘူးတဲ့ဆိုတော့9ဘဝဟာအလွန်ဆုံးလို့ပြောတာနော်ဧပြမဘုံရောက်ပြီးနောက်ဆုံးဟာကိလေသာအာသောတွေကုံဆုံးလို့ယန္တာကြီးဖြစ်သွားပြီးတော့ပြိဋိဘံဆံသွားမှာပဲအပင်ငရဲဆိုတာဘယ်တော့မှရောက်တော့မှာမဟုတ်ဘူးတဲ့အဲ့ဒါဘာဖြစ်လို့လဲ
လှုပ်တဲ့နာနဲ့မလှုပ်တဲ့နာခွဲခြားသိပြီးတော့မလှုပ်တဲ့နာကိုရှောင်လို့လှုပ်တဲ့နာတွေကိုလှုပ်လို့ပဲအဲ့တော့ဘုန်းကြီးတို့တွေလည်းလှုပ်တဲ့နာနဲ့မလှုပ်တဲ့နာသိဖို့မလိုဘူးလားလိုတယ်သိပြီးတဲ့နောက်ဘာလုပ်ရမလဲမလှုပ်တဲ့နာတွေကိုရှောင်ရမယ်လှုပ်တဲ့နာတွေကိုလှုပ်ရမယ်နှစ်ဖက်နော်မလှုပ်တဲ့နာရှောင်ယုံနဲ့ကိစ္စမပြီးဘူးလှုပ်တဲ့နာလှုပ်ဖို့လည်းလိုအပ်သေးတယ်တဲ့ဒီနှစ်ခုလှုပ်ရရှောင်ရာနဲ့ဆောင်ရာဆိုတာကိုချင်းသီလနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတဲ့အခါမှာလည်းပဲနှမျိုးပဲဟောတာပဲစာရိတ္တသီလတဲ့ဝါရိတ္တသီလစာရိတ္တသီလဆိုတာကျင့်သုံးရမယ့်ဟာကိုပြောလုပ်ရမယ့်ဟာကိုပြောဝါရိတ္တသီလဆိုတာမလုပ်ရမယ့်ဟာကိုပြောတာအေးမလုပ်ရမယ့်ဟာမလုပ်ဘဲနေရမယ်လုပ်ရမယ့်ဟာကိုလုပ်ကိုလုပ်ရမယ်ဒီနှစ်ခုပြည့်စုံပြီဆိုတော့မှဒီလူဘဝရဲ့တန်ဖိုးဟာပြည့်ပြည့်စုံစုံရမှာဖြစ်တယ်။ကောင်းပြီမြတ်စွာဘုရားကဒီသုတ်တံမှာကိုမှုနဲ့ပတ်သက်ပြီးတော့လှုပ်တဲ့နာမလှုပ်တဲ့နာနှုတ်မှုနဲ့ပတ်သက်ပြီးတော့လှုပ်တဲ့နာမလှုပ်တဲ့နာစိတ်အကြံတွေးနဲ့ပတ်သက်ပြီးလှုပ်တဲ့နာမလှုပ်တဲ့နာစိတ်แท้ဖြစ်ပေါ်လာမှုနဲ့ပတ်သက်ပြီးတော့ဖြစ်တဲ့နာမဖြစ်တဲ့နာအမှတ်တင်ညာနဲ့ပတ်သက်ပြီးတော့ဖြစ်တဲ့နာနဲ့မဖြစ်တဲ့နာအယူအဆရေးရနဲ့ပတ်သက်ပြီးတော့ရှိတဲ့နာနဲ့မရှိတဲ့နာနောက်ပြီးရလာတဲ့ခန္ဓာကိုယ်ရလာတဲ့ဘဝနဲ့ပတ်သက်ပြီးတော့ရှိတဲ့ဘဝဒါကိုမြတ်စွာဘုရားသေဝိတ္တပအသေဝိတ္တပဆိုတာနှစ်ခုစီခွဲခြားပြီးတော့မြတ်စွာဘုရားဟောကြားသွားတယ်ဒီသုတ်တံမြတ်စွာဘုရားဟောတဲ့တရားကဘယ်နေရာမှာဟောတစ်ထပ်သေးပဲသို့သောနီးအမျိုးမျိုးနဲ့တတ္တဝါတွေရဲ့ဇယိုက်ကိုကြည့်ပြီးတော့မြတ်စွာဘုရားဟောကြားဆုံးမလေးရှိတယ်အေးကောင်းပြီမြတ်စွာဘုရားကစံတစ်ခုပေးထားတယ်လှုပ်တဲ့နာနဲ့မလှုပ်တဲ့နာဘာကိုကြည့်ပြီးတော့လှုပ်တဲ့နာလို့ပြောရမှာလဲမလှုပ်တဲ့မှုဆိုတာဘာကြောင့်လဲဆိုတာလေးတစ်ခုအချင်းချုပ်မှတ်ဖို့ရမလှုပ်တဲ့နာသည်အကုသိုလ်တွေတိုးပွားပြီးတော့ကုသိုလ်တွေရောကျသွားမယ်ဆိုရင်မလှုပ်တဲ့မှုတဲ့ဒါဘယ်အလုပ်မျိုးပဲဖြစ်ဖြစ်အကုသိုလ်ဖြစ်ပြီးတော့ကုသိုလ်နည်းမဲ့အလုပ်ကုသိုလ်ရော့ပါသွားမဲ့အလုပ်မျိုးဆိုမလှုပ်တဲ့မှုတဲ့ဒီလိုပြောတာနော်အဲ့တော့ဒါပုံစံကြမှတ်ထားဖို့ဘုရားဟောလို့ရင်ဒီတစ်ခုပဲအဓိကဘာလဲတော့အကုသိုလ်တွေတိုးပွားပြီးတော့ကုသိုလ်တွေလျော့ပါသွားမယ်ဆိုရင်မလှုပ်သင့်ဘူးကဲလှုပ်တဲ့နာကဘာလို့ဆိုရင်ကုသိုလ်တွေတိုးပွားပြီးတော့အကုသိုလ်တွေလျော့ပါသွားမယ်ဆိုရင်လှုပ်တဲ့တယ်ဥပမာတစ်ခုဆိုကြပါစို့အမျိုးကောင်းသားတစ်ယောက်ဟာသာသနာပေါ်ဝင်ပြီးတော့ဘုန်းကြီးဝတ်တယ်ဘုတော်ကရည်ရွယ်ချက်နဲ့ကောင်းကောင်းမွန်ဝတ်တယ်သို့တော့သာသနာပေါ်ဝတ်ပြီးတဲ့အခါသူ့ဘဝဘာဖြစ်လာဘုန်းကြီးဘဝနဲ့နေခြင်းဖြင့်အကုသိုလ်တွေများလာပြီးတော့ကုသိုလ်နည်းလာတယ်ဆိုရင်မနေသင့်ဘူးတဲ့အဲ့ဒါဟုတ်ကဲ့လားဘုန်းကြီးဘဝရောက်လာပြီးတဲ့အခါမှာကုသိုလ်တွေတိုးပွားလို့အကုသိုလ်တွေနည်းပါသွားရင်နေသင့်တယ်အဲ့ဒါလိုပဲလူတွေမှာလည်းပဲလူဝတ်ကြောင့်နဲ့နေလို့အကုသိုလ်ဘဝတွေအကုသိုလ်တွေတိုးပွားပြီးကုသိုလ်တွေများလာမယ်ဆိုရင်ဘယ်လိုပြောရမလဲမနေသင့်ဘူးကုသိုလ်တွေတိုးပွားပြီးအကုသိုလ်တွေကများလာမယ်ကုသိုလ်တွေတိုးပွားပြီးအကုသိုလ်တွေနည်းပါသွားမယ်ဆိုရင်နေသင့်တယ်ဒါမြတ်စွာဘုရားကအဲ့ဒီစံနဲ့ကြီးပဲအကုန်လုံးဟောတယ်ဘုန်းကြီးတို့တွေကြည့်ရမှာကကိုလုံးနေတဲ့အလုပ်တစ်ခုဟာအကုသိုလ်ဖြစ်တဲ့အလုပ်လားကုသိုလ်ဖြစ်တဲ့အလုပ်လားသို့မဟုတ်အကုသိုလ်တွေတိုးတက်များပြားလာပြီးကုသိုလ်တွေလျော့ပါသွားတဲ့အလုပ်မျိုးလားသို့မဟုတ်အကုသိုလ်တွေကတိုးတက်များပြားပြီးတော့ကုသိုလ်တွေကလျော့ပါသွားနိုင်တဲ့အလုပ်လားဆိုတာဒါကိုခွဲခြားသိဖို့လိုတယ်အဲ့ဒါခွဲခြားသိဖို့ကုသိုလ်နဲ့အကုသိုလ်ဆိုတာဘာလဲကုသိုလ်ဆိုတာအနဝိဇ္ဇဒုက္ခဝိပါကလက္ခဏာ
ကုသိုလ်ရဲ့သဘာဝတရားဟာအနဝိဇ္ဇအပြစ်ကင်းတယ်ပြောเสียအပြစ်မရှိဘူးဒုက္ခဝိပါကအပြစ်မရှိရုံနဲ့မကဘူးအကျိုးပေးပြီဆိုလို့ရှိရင်ချမ်းသာဒုက္ခအကျိုးကိုပေးတယ်အဲ့ဒါကုသိုလ်ပဲဒါကုသိုလ်ရဲ့သဘာဝလက္ခဏာနဲ့ဆောင်ရွက်မှုကနေပြီးတော့ကြည့်ဒီပုံစံပဲကုသိုလ်ဆိုတာအပြစ်ကင်းတယ်ကောင်းကျိုးချမ်းသာကိုပေးတတ်တယ်ဘယ်တော့မှမပြောင်းလဲတဲ့သဘာဝတရားတစ်ခုထို့တူပဲအကုသိုလ်ကဆန့်ကျင်မဲ့တာဝိဇ္ဇဒုက္ခဝိပါကလက္ခဏာအကုသိုလ်ဆိုတာအပြစ်ရှိတယ်သဘာဝကအပြစ်ရှိရုံနဲ့မကဘူးဆင်းရဲတဲ့အကျိုးကိုပေးတယ်လောကမှာဆင်းရဲဒုက္ခရောက်နေကြတဲ့ပုဂ္ဂိုလ်တွေဟာအကုသိုလ်ရဲ့အကျိုးဆက်ပဲတစ်ချိန်တစ်ခါအကုသိုလ်တွေလောက်ခဲ့ပြီလို့ထိုအကုသိုလ်ကအကျိုးပေးပြီဆိုလို့ရှိရင်လူတွေမှာဆင်းရဲဒုက္ခဖြစ်ကြတယ်ပေါ့ကုသိုလ်ကဆင်းရဲဒုက္ခကိုရစေတယ်ဆိုတာဘယ်တော့မှမရှိဘူးအကုသိုလ်ကချမ်းသာဒုက္ခကိုရစေတယ်ဆိုတာလည်းဘယ်တော့မှမရှိဘူးသို့တော်လူတွေကမျက်စိမြင်တတ်မျက်စိလဲသွားတတ်တယ်အကုသိုလ်လုံးလို့ချမ်းသာဒုက္ခတွေရတယ်လို့တချို့ကထင်တယ်နော်အဲ့ဒါကအခုလုပ်တဲ့အကုသိုလ်ရဲ့အကျိုးမဟုတ်ဘူးတစ်ချိန်ကလှုပ်လာတဲ့ကုသိုလ်ကောင်းမှုရဲ့အကျိုးခံစားနေရတာချမ်းသာဒုက္ခရနေတာအကုသိုလ်ရဲ့အကျိုးမဟုတ်ဘူးအေးကောင်းတာတွေလုပ်ပြီးတော့ကုသိုလ်တွေလုပ်နေရတဲ့နဲ့ဆင်းရဲတယ်ဆိုရင်လေလူတွေကမျက်စိလဲတယ်ကောင်းတာတွေလုပ်လို့ဆင်းရဲတယ်လို့ထင်မြန်တယ်အဲ့ဒါလည်းမှားယွင်းနေတယ်ဘာဖြစ်လို့တော့အခုလုပ်နေတဲ့ကုသိုလ်ကအကျိုးမပေးသေးဘူးအကျိုးပေးတာကအတိတ်ကဒါဘယ်ရာပဲဖြစ်ဖြစ်အခုလုပ်အခုရတယ်ဆိုတာရှိမှမရှိပဲကြည့်လေတစ်ပင်တစ်ပင်စိုက်ရင်အခုစိုက်အခုပွင့်အခုသီးပါမလားသီးပါဗျာအချိန်ဆိုတာရှိတယ်နော်အတိတ်ဘဝကကုသိုလ်ကံရဲ့အကျိုးကိုခံစားနေရတာကိုအကုသိုလ်ရဲ့အကျိုးလို့ထင်သွားရတယ်အတိတ်ဘဝကအကုသိုလ်ရဲ့အကျိုးတွေခံစားနေရတာကိုကုသိုလ်ရဲ့အကျိုးလို့ထင်တယ်ထင်သည့်အတွက်ကြောင့်တချို့ပုဂ္ဂိုလ်တွေကမှားမှားယွင်းယွင်းကောင်းတာလုပ်လဲကောင်းတာမဖြစ်ပါဘူးကွာလို့ညှီးတွားပြီးတော့လမ်းလွဲပြီးတော့သွားတတ်သေးတယ်ဒီလိုဖြစ်တတ်တယ်နော်အေးမကောင်းတာတွေလုပ်နေပြီးတော့လဲကောင်းတာတွေဖြစ်နေတာပဲကံကံဤအကျိုးဆိုတာမရှိပါဘူးလို့ဒီလိုကံကံဤအကျိုးကိုညှင်းပယ်ပြီးတော့မှားယွင်းတဲ့အယူဆတွေကိုယူသွားတဲ့ပုဂ္ဂိုလ်တွေကဒီကနေ့ခေတ်မှာရှိတာမဟုတ်ဘူးဟိုရှေးတုန်းကတည်းကရှိခဲ့တယ်လူလောကလူတွေရှိနေသေးသမျှကာလပတ်လုံးဒီလိုလွဲမှားတဲ့အတွေးတွေရှိတဲ့ပုဂ္ဂိုလ်ရှိနေအောင်ပါပဲအဲ့ဒါကိုမှန်ကန်ဖို့ရအတွက်ကတော့အခုလိုတရားပွဲတွေမှာတရားနာဖို့လေ့လာစေဖို့ကိုမေးမြန်းစူးစမ်းဖို့ဒါကတခုတည်းသောနည်းလမ်းပဲတရားဓမ္မနဲ့ပတ်သက်ပြီးတော့လေ့လာရမယ်နာယူရမယ်မှတ်သားရမယ်အဲ့ဒါလို့မဟုတ်ဘူးဆိုလို့ရှိရင်အမှန်မြင်ဖို့ဆိုတာအမတန်ခက်ဘာဖြစ်လို့လောကကြီးကလှည့်စားခံနေရတဲ့အနေအထားမျိုးမှာရှိနေကြတယ်လူတွေအဲ့ဒါကိုမျက်စိမလဲကြဘူးပေါ့ဒါကြောင့်မို့မြတ်စွာဘုရားကအတိအကျဟောထားတာကကုသိုလ်ဆိုတာအပြစ်ကင်းတယ်ချမ်းသာဒုက္ခအကျိုးပေးတယ်အကုသိုလ်ဆိုတာအပြစ်မကင်းဘူးဆင်းရဲဒုက္ခအကျိုးကိုပေးတယ်ဒါဟာလုံးဝမှန်ကန်တဲ့သဘာဝတရားကိုမြတ်စွာဘုရားဟောထားတာเนาะအဲ့ဒါကြောင့်မို့လို့ဘာလို့ကုသိုလ်အကုသိုလ်ဆိုတဲ့ရှုထောင့်ကနေခြိပြီးတော့ဘုန်းကြီးတို့တွေအလုပ်လုပ်ရမယ်တဲ့ကောင်းပြီခုန9ချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဒီသေဝိတ္တပသုတ်မှာကာယတမ္ပစာရတဲ့ကိုယ်နဲ့ပြုလုပ်ကြတဲ့အကျင့်တွေအကျင့်ဆိုတာလူတွေနေစဉ်နဲ့အမြကိုထိလက်ရောက်လောက်ကင်ဆောင်ရွက်နေကြတဲ့အမှုကိစ္စတွေတချို့အမှုကိစ္စတွေကအကုသိုလ်တွေကိုတိုးပွားစေပြီးကုသိုလ်တွေလျော့ပါသွားဒီနှစ်ခုကဗျိုင်းတူဘယ်တော့မှမဖြစ်ဘူးတစ်ခုတိုးရင်တစ်ခုလျော့မှာပဲဒါကနော်ကုသိုလ်နဲ့အကုသိုလ်ဆိုတာတစ်ဖက်စီနေတာချိန်ခွင်တစ်ဖက်စီလိုပဲဒီနှစ်ခုပေါင်းစပ်လို့မရဘူး
အကုသိုလ်တိုးပွားရင်ဘာဖြစ်မလဲကုသိုလ်ဘက်ကရောကြမှာပဲကုသိုလ်တိုးပွားလို့ရှိရင်အကုသိုလ်ဘက်ကရောကြမှာပဲဒါကချိန်ခွင်လိုပဲဟိုဘက်ကအလေးသာပဲဒီဘက်ကအလေးသာတစ်ခုနဲ့တစ်ခုကဘယ်တော့မှရောစထားလို့မရတဲ့အရာနှစ်ခုပဲအမှောင်နဲ့အလင်းလိုပဲတူတူမနေဘူးအမှောင်ရှိရင်အလင်းမရှိဘူးအလင်းရှိတဲ့အခါမှာအမှောင်မရှိဘူးကုသိုလ်အကုသိုလ်ဆိုတာအဲ့ဒါလိုနေတာဒါကြောင့်မို့လုပ်ငန်းတစ်ခုဒါနဲ့ပဲတိုင်ကောင်းပြီမြတ်စွာဘုရားကဟောတယ်ကိုဖြင့်ပြုလုပ်ရတဲ့အမှုတစ်ခုဟာတဲ့အချို့အမှုကိစ္စကအကုသိုလ်တွေဖြစ်ပွားပြီးတော့ကုသိုလ်တွေရောပါသွားတယ်အဲ့ဒီအလုပ်မျိုးဟာမလုတ်တဲ့အတ္တိဝိတ္တပအလုပ်ကိစ္စပဲတချို့အလုပ်ကတဲ့ကုသိုလ်တွေများပြားပြီးတော့အကုသိုလ်တွေရောပါသွားစေနိုင်တယ်အဲ့ဒီအလုပ်မျိုးကတော့လုတ်တဲ့ဟာပါတဲ့ဒါအစံတစ်ခုအနေနဲ့ပြောတာကဲတရုပ်ထုတ်ပြီးတော့ကြည့်တဲ့အခါကျတော့ဘာလဲကိုမှုနဲ့ပတ်သက်ပြီးတော့အကုသိုလ်တွေကိုဖြစ်ပွားစေပြီးတော့ကုသိုလ်တွေကိုရောပါစေတဲ့အလုပ်ဆိုတာဘာလဲဆိုအများသိနေတဲ့ဟာပဲရှောင်းတာမရှောင်းတာကိုတောင်အများသိနေတာမြတ်စွာဘုရားဘာဟောပါဏာတိပါဒသူ့အသက်ကိုတတ်တယ်ဆိုတဲ့အလုပ်တစ်ခုဟာနော်သူ့အသက်ကိုတတ်ခြင်းဆိုတဲ့သူ့အသက်ကိုတတ်တယ်ဆိုတဲ့ပုဂ္ဂိုလ်တယောက်ဟာစဉ်းစားကြည့်နော်ဘာဖြစ်လဲသူကအဒ္ဒယာပန္နောတဲ့တနာခြင်းတို့ကျင်နာခြင်းတို့ကရုဏာတရားမရှိတဲ့ပုဂ္ဂိုလ်တတ္တဝါတွေပေါ်မှာမေတ္တာကင်းမဲ့တဲ့ပုဂ္ဂိုလ်ကရုဏာမရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးဟာပါဏာတိပါဒအမှုကိုပြုတယ်ပါဏာတိပါဒအမှုကိုပြုပြီးဆိုလို့ရှိရင်အကုသိုလ်တွေကဆင်ငဲတိုးပွားပြီးတော့လာပြီကုသိုလ်တရားတွေကရောပါသွားပြီတဲ့အဲ့ဒီပုဂ္ဂိုလ်ဒါကကာယသမစာရတစ်ခုအပြန်အားဖြင့်ပါဏာတိပါဒအမှုကရှောင်ပြီးဆိုရင်ရှောင်မှုဟာဒါလှုပ်တဲ့ပါဏာတိပါဒအမှုကိုမလှုပ်တဲ့ဘူးပါဏာတိပါဒအမှုကရှောင်တာလှုပ်တဲ့ကဲရှောင်တယ်ဆိုတဲ့နေရာလေးမှာတစ်ခုထပ်ပြောရသော်ဘုရားကဘယ်လောက်ထိအောင်ဟောထားတော့လောကလူတွေကပြောတယ်ခုနက၅ပါးသီလစောင့်တည်တဲ့အထဲမှာပါတယ်ပါဏာတိပါဒဝေရမဏိသိက္ခာပရံသမာရိယာမိသူများတဲ့တတ်ခြင်းမှရှောင်ခြင်းမှဤလို့ဆိုလိုက်တာမတတ်ယုံတဲ့ကိစ္စပြီးလာလို့ဆိုမပြီးဘူးနော်ပါဏာတိပါဒမှာရှောင်တယ်ဆိုတာဒါအဋိဋ္ဌံချက်တစ်ခုပဲစိကံချက်တစ်ခုထားလိုက်တာပဲရှိသေးတယ်ဖြစ်ရမှာဘာတွေလုပ်ဖို့လိုတော့ဆိုရင်တတ္တဝါတွေကိုသိစေတတ်တဲ့ဒုဋ္ဌာစတဲ့လက်နဲ့တတ္တဝါတွေကိုတတ်ဖို့ဖြတ်ဖို့ဆိုတဲ့လက်နဲ့ကိုယ်တဏ္ဍာမှာမရှိရဘူးလေဒါတစ်ခုနော်တတ္တဝါတွေကိုတတ်ချင်းဖြတ်ချင်းဆိုတဲ့အလုပ်ကိုယွံမုံရမယ်ဒါကတစ်ခုတတ္တဝါတွေပေါ်မှာအကျဉ်းတရားကရုဏာတရားထားရမယ်တတ္တဝါတွေပေါ်မှာမေတ္တာပွားရမယ်အဲ့ဒီကြမှာပါဏာတိပါဒဝေရမဏိယပြည့်စုံတယ်ဘယ်ရာပဲဖြစ်ဖြစ်မြတ်စွာဘုရားကဆောင်ရံနဲ့ရှောင်ရံနှစ်ခုပေးထားတယ်နော်ပါဏာတိပါဒအမှုကရှောင်လိုက်တာနဲ့တို့ပြီးပြီလို့ဒါလို့မဟုတ်ဘူးလောက်ရမယ်ဟာဘာတွေတုံးရှောင်တာကရှောင်ပြီးပြီလောက်ရမှာကဘာတုံးဆိုလို့ရှင်တတ္တဝါတွေပေါ်မှာမေတ္တာကရုဏာပွားများတာလောက်ရမှာမေတ္တာကရုဏာမပွားဘူးဆိုတဲ့ပုဂ္ဂိုလ်တယောက်ဟာအချိန်မရွေးပါဏာတိပါဒအမှုကိုလုပ်ဖို့မလွယ်ပေဘူးလားလွယ်တယ်လောကလူတွေမှာသဘောကောင်းနေတာဟာသူများကကောင်းလို့ကောင်းနေတဲ့လူကများတယ်လေသူများကကောင်းနေလို့ရှိရင်လူတယောက်ဟာသဘောကောင်းလိုက်တာဟုတ်တယ်သူ့ပတ်ဝန်းကျင်ကသူ့သဘောချကြီးသူ့အလိုချကြီးဖြစ်နေတော့သူသဘောကောင်းနေတာဟောစัจ jit မဲ့တွေဖြစ်လာလို့ရှိရင်သူသဘောဆိုးမှန်းသိလာမှာပေါ့ဝေရေဟိကဆိုတဲ့ဥပတိကမကြီးလို့ပဲတာဝတိပြေကဝေရေဟိကဆိုတဲ့ဥပတိကမကြီးဟာနာမည်ကြီးတယ်သိသဘောကောင်းတာနာမည်ကြီးတော့သူ့အိမ်မှာတာဝန်ယူပြီးလောက်ကင်ပေးနေတယ်ကာလီဆိုတဲ့ကျော်မကြီးကဒီသတင်းကြား
ဝေရဟိကဆိုတဲ့အိရှင်မကြီးကသိသဘောကောင်းတဲ့နဲ့အရက်ထဲမှာနာမည်ကောင်းထွက်တယ်ဘာဖြစ်လို့ဒီအိရှင်မကြီးကသဘောကောင်းနေတာတော့ဆိုအိုးဝတ္တရားခြေပြွန်ပြီးတော့အလိုက်သိတဲ့ကာလီဆိုတဲ့အိမ်မှာစိတ်ခိုင်းနေတဲ့အမျိုးသမီးကြီးကကောင်းလို့ဟုတ်လားပြောစရာကိုမရှိဘူးဆိုတော့ပြောစရာမရှိတော့သူကောင်းနေတာပေါ့အဲ့ဒါလို့ဖြစ်တာကိုကာလီဆိုတဲ့အိမ်ကျွမကြီးကသူကနေပြီးတော့ငါကောင်းလို့သူကောင်းနေတာလားသို့မဟုတ်သူပင်ကိုယ်ကိုကောင်းတာလားစမ်းကြည့်အောင်ပဲဆိုပြီးသူကစမ်းတတ်တယ်သူစမ်းတတ်ပုံကဘယ်လိုတော့ဆိုရင်ခါတိုင်းဆိုရင်မနေ့စောစောထားပြီးဝေယဝိဇ္ဇာတွေအကုန် ready ပဲအကုန်လုပ်ပြီးပြီအိရှင်မကြီးမထားခင်ကမျက်နှာသစ်ဆရာတွေဘာတွေအစင်းသင်းလှုပ်ထားပြီးစားဆရာတောက်ဆရာတွေအကုန်အစင်းသင်းဖြစ်နေပြီဟိုကနိုးတာနဲ့တပြိုင်နက်အကုန်လုံးပြင်ပြီးဆင်ပြီးဆိုတော့သဘောကိုကြားခြေနှံ့နေတာနော်သူကဘယ်လိုစမ်းတတ်တုံးဆိုရင်တရက်ကြတော့အဲ့ဒီအိရှင်မကြီးထသည့်ထီအောင်သူကအိတ်နေလိုက်တယ်ဘာမှလည်းလုပ်မထားဘူးလုပ်မထားဘူးမနဲ့မိုးလင်းအောင်အိတ်လိုက်တယ်ပေါ့အိရှင်မကြီးကထားလာမျက်နှာသစ်ဆရာမျက်ရည်ကြီးမရှိဘူးသူပြင်မထားဘူးမျက်နှာသစ်ပြီးစားဆရာတောက်ဆရာလည်းအဆင်သင့်မဖြစ်ဘူးအဲ့ဒီလိုအခြေအနေတစ်ခုဟာမကောင်းတာဖြစ်လာတဲ့အခါကျတော့အိရှင်မကြီးကပြောတာဟဲ့ကားလေးနင်ဘာလို့ခုချိန်တိအောင်မထတာတုံးလို့ဆိုဘာပြောလိုက်တုံးဆိုဘာမှမဖြစ်ပါဘူးလေဘလောက်စိတ်ဆိုးမလဲကြည့်နော်ကိုယ့်ကကိုယ်ပဲအဲ့ဒါစဉ်းစားကြည့်ဘာမှမဖြစ်ဘူးလေဟဲ့ဘာမှမဖြစ်ပဲနဲ့အိပ်ရမလားပေါ့အဲ့ဒီနေ့ကျတော့ပါဇက်ကတော့ဘာမှမပြောဘူးမျက်မှောင်ကျုပ်သွားတယ်ကာလီကစဉ်းစားတယ်အကက်ခတ်ငါကောင်းလို့ तू ကောင်းနေတာပဲငါဆက်စုံစမ်းအောင်ပဲငါဆက်စုံစမ်းအောင်ပဲနောက်တည့်ရက်လည်းဆက်ပြီးတော့အိပ်ပြန်အောင်မိုးလင်းအောင်အိပ်တဲ့အခါကျတော့စိတ်ဆိုးလာဟဲ့ကာလီဘာလို့အိပ်ပြန်တာတော့နေမကောင်းလို့လားဘာမှမဖြစ်ဘူးဆိုဟဲ့ကျွမရုပ်နင်တတိထားတော့ဆဲလာပြီအဲ့ဒီနေ့ကျတော့နော်ပထမနေ့ကမျက်မှောင်လေးတွေကျုပ်တာနောက်ရက်ကျတော့ဆဲလာနှစ်ရက်ဆက်အိတ်ကဲကြည့်ကျွမကြီးကကောင်းလို့ तू ကောင်းနေတာလေသူက तू ကောင်းတာမဟုတ်ဘူးဆိုတာသိတာဆက်စုံစမ်းအောင်မယ်နောက်တရက်ဆက်အိတ်လိုက်ကြဟဲ့ကာလီနေဘာလို့ဆက်အိတ်လဲဘာမှမဖြစ်ပါဘူးဆိုကဲနင်ဒီလောက်တော့လွန်လုံးပြီဆိုပြီးတော့အိမ်မှာဒီဂလန့်ထိုးတဲ့တန်ချောင်းကိုယူပြီးတော့ခေါင်းကိုရိုက်ခွဲတယ်တဲ့အဲ့ဒါနဲ့ကျွမလုပ်တဲ့ကာလီကလမ်းထွက်ပြီးတော့ကဲအရကရုကြည့်ကြပါအောင်ပေါ့ရှင်တို့ပြောနေတဲ့သဘောကောင်းလာတယ်ဆိုတဲ့အိရှင်မင်းကြီးကြည့်အိရှင်မကြီးအကြောင်းကြည့်ကြပါအောင်တဲ့ကိုယ့်အိမ်ကကိုခိုင်းနေတဲ့ကျွမခေါင်းကွဲအောင်ရိုက်လွှတ်လိုက်တယ်ဆိုဟောအဲ့ဒီနေရာနေစပြီးတော့ဝေရဟိကာကြီးကဆိုးလိုက်တာအတော်ဆိုးတဲ့အမျိုးသမီးကြီးဆိုတရက်လုံးမှာအဆိုးကြီးဘဝရောက်သွားတယ်ကဲပြောလို့ရင်ကပတ်ဝန်းကျင်ကကောင်းနေတဲ့အကောင်းဟာကိုကောင်းလို့ကောင်းတာမဟုတ်ဘူးဟုတ်ကဲ့လားအစင်ပြေးနေတဲ့အနေအထားမှာကြည့်ပြီးတော့ကောင်းနေတာဟာဒါအကောင်းအစ်စ်မဟုတ်ဘူးတဲ့အကောင်းတုသူများတွေကကောင်းလို့ကိုကောင်းနေတဲ့အကောင်းမျိုးဟာအကောင်းမခေါ်တတ်ဘူးပေါ့ထို့တူပဲမာနတိပါဒအမှုကတတ္တဝါတွေကိုတတ်ဆရာအကြောင်းမကြုံလို့ရှောင်နေတာဟာဒါသူတော်ကောင်းရှောင်ဒီကမဟုတ်ဘူးတဲ့ဟုတ်ကဲ့လားတတ္တဝါတွေပေါ်မှာတနာကျင်နာမှုမရှိဘူးတတ်ဆရာမရှိလို့မတတ်ဖဲနေတာဟာဒါသူကသူတော်ကောင်းဖြစ်လို့မတတ်တာမဟုတ်ဘူးသူတော်ကောင်းဆိုတာကနောက်ဆုံးမှာသူတော်ကောင်းဆိုတာကိုယ့်အတွက်နဲ့လည်းသူများအသက်ကိုမတတ်ဘူးသူများအတွက်နဲ့လည်းသူများအသက်ကိုမတတ်ဘူးနောက်ဆုံးမှာကိုယ့်အသက်အတွက်တောင်မှသူများအသက်ကိုမတတ်ဘူးတောတပံဖြစ်သွားလို့ရှိရင်သူကပစ္စည်းဥစ္စာအတွက်နဲ့လည်းသူများအသက်ကိုမတတ်ဘူးကိုယ်ခြေလက်အင်္ဂါအတွက်လည်းသူများအသက်ကိုမတတ်ဘူးနောက်ဆုံးမှာကိုယ့်အသက်တရားစေအောင်တော့သူများအသက်ကိုမတတ်ဘူးဆိုတဲ့ခိုင်မာမှုကိုရသွားတယ်ပေါ့ဒီလိုဖြစ်တာနော်များသောအားဖြင့်လူတွေက
ကိုယ်ဒုက္ခမပေးသေးလို့ရှင်ကြည်နေအောင်ပါကိုဒုက္ခပေးပြီဆိုရင်လူတွေကပြောရကြတယ်ကိုကာကွယ်တယ်ဆိုတဲ့အထက်အဲ့ကိုကာကွယ်ခွင့်ရှိတယ်ဆိုပြီးတော့ပါဏာတိပါဒကိုလှုပ်ခွင့်ရှိတယ်လို့ယူဆဟုတ်ကဲ့လားအရိယပုဂ္ဂိုလ်တွေကြတော့အဲ့လိုမမြင်တော့ဘူးသူများအသက်တတ်တယ်ဆိုတာဟာကိုကာကွယ်လို့ရတတ်တာဘယ်လိုပဲတတ်တာမလှုပ်ထိုက်တဲ့အလုပ်ကိုလုပ်တယ်လို့ပဲယူဆတယ်အတွေ့ချင်းအမြင်ချင်းအမတန်မှခွာခြားတယ်နော်အတွေ့အမြင်ချင်းအလွန်ခွာခြားသူတော်စင်တွေကြတော့ရှောင်လို့ရရင်ရှောင်မယ်ရှောင်လို့မရလို့ရှင်အသေးခံမယ်ဆိုတဲ့စိတ်ဓာတ်ပဲရှိတယ်ပေါ့အသက်ကိုစွန့်ကျင်စွန့်ရပါစေသူများအသက်အကုသိုလ်မှုကိုမလုပ်ဘူးလို့ဒီလိုဆိုလိုတာကာယသမစာရနဲ့ပတ်သက်လာလို့ရှိရင်လည်းကြည့်လှုပ်တဲ့နာနဲ့မလှုပ်တဲ့နာဆိုတာသူများအသက်ကိုတတ်ချင်းဖြတ်ချင်းဆိုတဲ့ပါဏာတိပါဒအမှုသည်မလှုပ်တဲ့မှုပါဏာတိပါဒမှာရှောင်ကျင်ပြီးတော့မေတ္တာဘာဝနာကရုဏာဘာဝနာအကျဉ်းတရားထားခြင်းဟာလှုပ်တဲ့နဲ့ဘာဖြစ်လို့လှုပ်တဲ့လဲအကုသိုလ်တွေလျော့ပါပြီးကုသိုလ်တွေတိုးပွားလာလို့ဒီလိုရှုထောင့်ကနေပြီးတော့မြတ်စွာဘုရားဟောတာနောက်တစ်ခုကသူများပစ္စည်းမတရားတဲ့နည်းနဲ့ယူတာအရိဏဒါနဆိုတာခိုးတာဆိုတာဟာအမျိုးမျိုးရှိတယ်နော်အမျိုးမျိုးရှိတယ်အယောင်းဝယ်လုပ်တဲ့အခါမှာကောင်းတဲ့ထဲမှာမကောင်းတဲ့ပစ္စည်းရောထည့်ပေးတာကောင်းတဲ့ထဲမှာမကောင်းတဲ့ထဲရောပေးတယ်တချို့တောင်သူလယ်သမားတွေသူများစီကိုပဲရောင်းတယ်ပဲတွေရောင်းတဲ့ပုဂ္ဂိုလ်တွေအလေးချိန်ရအောင်လို့ဆိုပဲထဲမှာကြောက်ခဲရောထည့်ဒါလည်းအဋိဏဒါနပဲအဋိဏဒါနပဲစီထဲမှာရေးထားတော့စီတတ်မတတ်တာတွေရောထားတယ်ဒါလည်းအဋိဏဒါနပဲမလုပ်တဲ့အလုပ်တွေကြီးပဲခုခေတ်မှာပို့ပြီးတော့ဒါတွေကပြားလာတယ်ပေါ့ကောင်းတာနဲ့မကောင်းတာရောပေးတယ်အလေးတင်အောင်ခိုးတယ်ဒီဟာတွေကအဋိဏဒါနထဲမှာပါဒါကမလုပ်တဲ့ဟာအဲ့ဒါကနေရှောင်ပြီးတော့ကိုစင်ကြယ်အောင်နေတယ်သူများပစ္စည်းကကိုမတရားယူတာမျိုးမရှိဘူးတဲ့လုံးဝကိုစင်ကြယ်တန်ရှင်းအောင်ရောင်းဝယ်ဖောက်ကားပြီးတော့အသက်မွေးတယ်ဒါကလှုပ်တဲ့ဒါလူတွေကနေစဉ်နဲ့အမျှလှုပ်နေကြတယ်အဲ့လှုပ်နေတဲ့ထဲပဲတမ္မာအာဇီဝဆိုတဲ့ဟာအမတန်မှအရေးကြီးတယ်နော်လှုပ်တဲ့နာနဲ့မလှုပ်တဲ့နာဘာဖြစ်လို့မလှုပ်တဲ့နာတော့ဆိုအကုသိုလ်တွေတိုးနေလို့ပဲကုသိုလ်တွေလျော့ပါသွားတယ်ဘာကြောင့်လှုပ်တဲ့နာတော့ဆိုရင်အကုသိုလ်တွေလျော့ကြပြီးတော့ကုသိုလ်တရားတွေတိုးပွားလို့ပဲဒီပုံစံနဲ့ပဲနောက်တစ်ခုကိုတိလက်ရောက်လောက်ရမယ်ကာယသမစာရဆိုတဲ့ထက်ကိုချင်းတရားဖောက်ပြားပြီးတော့ကာမဂုဏ်အာယုံကိစ္စမှာမှောက်မားတာအဲ့ဒါတွေကမလှုပ်တဲ့နာမလှုပ်တဲ့နာတွေလှုပ်ပြီးဆိုလို့ရှိရင်အကုသိုလ်တွေတိုးပွားလာမယ်ကုသိုလ်တွေရောကျသွားမယ်အဲ့ဒီအမှုကနေပြီးတော့ရှောင်ကျဉ်ပြီးတော့တန်ရှင်းအောင်ကာမဂုဏ်ကိစ္စတို့လူမှုရေးဖောက်ပြန်မှုမရှိအောင်နေနိုင်ပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဟာအဗ္ဗဓမ္မတန်ရှင်းပြီးကုသိုလ်တရားတွေတိုးပွားတဲ့ပုဂ္ဂိုလ်ဖြစ်မယ်ကာယသမစာရနဲ့ပတ်သက်ပြီးမြတ်စွာဘုရားဒီလိုရှင်းပြတယ်နော်ထို့တူပဲဝစီသမစာရနဲ့ပတ်သက်လာတဲ့အခါကျတော့မလုံတဲ့နာကဘာလဲလို့ဆိုရင်မုတ္တဝါဒလိလိပြောဆိုတာမလုံတဲ့မုတ္တဝါဒဆိုတဲ့နေရာမှာလည်းပဲလိန်တယ်ဆိုတာအမျိုးမျိုးရှိတယ်တချို့ကကိုကာကွယ်လို့ရလိန်တယ်နော်တချို့ကတခုခုကိုလုပ်ရမယ့်အလုပ်တစ်ခုမလုပ်ချင်လို့လိန်တာရှိတယ်အဲ့ဒီလိန်လီမှုတွေကလိန်လီမှုတော့လိန်လူမှုပဲဒီလောက်ကြီးမဆိုးဘူးဆိုးတဲ့လိန်လီမှုကဘာလဲလို့ဆိုရင်သူတစ်ပါးအကျိုးစီးပွားပြက်ပြားသွားအောင်လိန်တာမျိုးကြတော့ဆိုးတယ်အဲ့ဒါမျိုးကဘာတော့လို့ဆိုရင်ပိုက်ဆံရလို့ဖြစ်စေကိုယ့်အတွက်ဖြစ်စေသူများအတွက်ဖြစ်စေရထားတဲ့လတ်လပါလေးအတွက်ဖြစ်စေအဲ့ဒီပုဂ္ဂိုလ်မျိုးဟာ
လက်ဆောင်တစိုးရတာလေးကိုအကြောင်းပြုပြီးတော့တစ်ဖက်သားဟာဒုက္ခရောက်သွားအောင်ဆိုပါစို့ရုံးပြင်ကနာတက်ပြီးတော့မဟုတ်တာကိုဟုတ်တယ်လို့ပြောတယ်ဟုတ်တာကိုမဟုတ်ဘူးလို့ပြောတယ်ဟိုတစ်ဖက်သားအများကြီးနစ်နာဆုံးရှုံးသွားအဲ့ဒီဘုဒ္ဓဝါဒအဆိုးဆုံးပဲအဲ့ဒီဘုဒ္ဓဝါဒကြတော့အဆိုးဆုံးခုနကကိုလွတ်မြောက်အောင်လိန်တာမျိုးရှိရတဲ့နဲ့မရှိပါဘူးလို့ပြောလိုက်တယ်နော်အဲ့ဒီဘုဒ္ဓဝါဒမျိုးကတစ်ဖက်သားအကျိုးပြက်ပြားပြီးတော့မသွားဘူးဆိုရင်အဆိုးကြီးလို့တော့မပြောရဘူးဘုဒ္ဓဝါဒတော့ဘုဒ္ဓဝါဒပဲပေါ့ခုနလိုတစ်ဖက်သားကိုအကျိုးပြက်ပြားတော့အောင်လိန်တဲ့ဘုဒ္ဓဝါဒကြတော့အလွန်တရာမှဆိုးတယ်တဲ့အဲ့ဒါကြတော့အဆိုးဆုံးဘုဒ္ဓဝါဒဘယ်ရာပဲဖြစ်ဖြစ်အဆိုးမှလည်းပဲဒီဂရီ3မျိုးနဲ့မှတ်လို့ရတာပေါ့ဆိုးတယ်ပိုဆိုးတယ်အဆိုးဆုံးဒီဂရီ3မျိုးနဲ့သတ်မှတ်လို့ခုနဘုဒ္ဓဝါဒထဲမှာအဆိုးဆုံးဆိုတာတစ်ဖက်သားအကျိုးပြက်ပြားတော့အောင်လိန်တာကြတော့အဆိုးဆုံးပဲလှုပ်တဲ့နာကဘာတော့ဆိုရင်ထိုလွန်လီမှုကရှောင်ရမယ်ရှောင်ရုံနဲ့ပြီးလားမပြီးသေးဘူးမှတ်နာပဲပြောရပြောစရာရှင်းမှတ်နာပဲပြောရမယ်ရှေ့စကားနဲ့နောက်စကားဟာမှတ်နာကြည့်ပဲဖြစ်ရမယ်လို့မှတ်နာကိုပြောဖို့လိုသေးတယ်နော်လိန်လီမှုကရှောင်ကျင်ပြီးတော့နှုတ်ပိတ်နေုံနဲ့မပြီးဘူးမှတ်နာကိုပြောဖို့လိုသေးတယ်ဝစီတမစာရနဲ့ပတ်သက်ပြီးတော့လိန်လီခြင်းသည်အကုသိုလ်တွေတိုးပွားပြီးတော့ကုသိုလ်တွေရောပါစေလို့မလုပ်ထိုက်ဘူးတဲ့အသိဝိတ္တပတရားလိန်လီမှုကရှောင်ရှားပြီးတော့မှန်တဲ့စကားကိုသာဆိုခြင်းသည်သေဝိတ္တပတရားကုသိုလ်တွေဖြစ်ပွားပြီးတော့အကုသိုလ်တွေရောပါစေတယ်မြတ်စွာဘုရားကဒီလိုဟောတာနောက်တစ်ခုကလောကလူတွေဟာအငြိမ့်မနေတတ်ဘူးလူတွေဟာအပေါင်းနဲ့အသင်းနဲ့နေတဲ့အခါကျတော့ဟိုကကြားခဲ့တဲ့သတင်းကိုဒီလာပြောဒီကကြားခဲ့တဲ့သတင်းကိုဟိုပြောတချို့ကစကားအသေးအယူအပေးအယူလောက်တတ်တယ်အကျင့်ပေါ့အရာထဲမှာရှောက်ပြီးတော့အတင်းဖြင့်ပြောတာမျိုးအဲ့ဒီသူပြောတဲ့ထဲမှာသူ့မှာဘာရည်ရွယ်ချက်ပါတော့ဆိုရင်တဦးနဲ့တူမတက်အောင်အထင်မြင်လွဲအောင်လုပ်တယ်ဆိုတဲ့ရည်ရွယ်ချက်ပါအဲ့ဒါမျိုးကိုပိတုဏဝါစာလို့ခေါ်တာပဲအရာထဲမှာတယောက်နဲ့တယောက်မသိမတင်ဖြစ်အောင်ဟိုကကြားခဲ့တဲ့စကားဒီလာပြောဒီကကြားခဲ့တဲ့စကားဟိုပြောအဲ့လိုပြောပြီးတော့ညင်ညွတ်ရေးတွေပြက်ပြားအောင်လုပ်ပြီးဆိုလို့ရှိရင်ပိတုဏဝါစာအဲ့လိုမလုပ်ရဘူးတဲ့တဦးနဲ့တဦးမတည့်တော့ဘူးအစင်မပြေလို့အစင်မပြေကြလို့တဦးနဲ့တဦးဟာကွဲမဲ့ပြဲမဲ့အနေထားရှိရင်တောင်မှပဲသွားပြီးတော့ညင်ညွတ်အောင်စိတ်ဆက်အောင်ဟောပြောပေးရမယ်ဒါလူတွေရဲ့ society ထဲမှာညင်ညွတ်မှုကအမတန်မှအရေးကြီးတယ်လှုပ်တဲ့နာနဲ့မလှုပ်တဲ့နာကွဲအောင်မလှုပ်တဲ့ဘူးညင်ညွတ်အောင်လှုပ်တဲ့တယ်ဒါနှုတ်နဲ့ပတ်သက်တာနောက်တစ်ခုကဘာလို့ဆိုလို့ရှိရင်လောကမှာလူတွေကစကားကိုကျင်ကျင်နာနာတိမ်တိမ်မွေ့မွေ့ရင်ရင်ကြီးကြီးပြောဖို့အမတန်မှခဲရင်တယ်ကျင်ကျင်နာနာတချို့ဆိုလို့ရှိရင်လုံးဝမပြောတတ်ဘူးကျင်နာတဲ့စကားမျိုးရင်ကြီးတဲ့အသုံးအနှုန်းမျိုးသုံးရမှရှက်ဒါကြောင့်ပြောလိုက်တဲ့စကားဟာတစ်ဖက်သားကိုဒေါသဖြစ်သွားအောင်ကြမ်းတမ်းရိုင်းပြတဲ့စကားမျိုးကိုပြောတာဟာဒါမလုပ်သင့်ဘူးတဲ့တစ်ဖက်သားနဝင်ချိုပြီးတော့ရင်ကျေးတိမ်မွေးတဲ့စကားမျိုးကိုဒါပြောသင့်တယ်လှုပ်တဲ့နာနဲ့မလှုပ်တဲ့နာပဲဒါလည်းဒီလိုနှစ်ခုခွဲပြီးတော့ဟောတယ်နောက်တစ်ခုကတမ္ဖပလာပဆိုတာတမ္ဖပလာပဆိုတာဘာတော့အကျိုးမရှိတဲ့စကားပြောတဲ့အချိန်မဟုတ်ဘဲပြောရင်တမ္ဖပလာပတရားလက်လို့ပြောရင်တမ္ဖပလာပမမှန်မကန်တာတွေပြောရင်တမ္ဖပလာပအကာလဝါဒီအဘုဒ္ဓဝါဒီစိတ်ထဲနှလုံးထဲမှာမှတ်သားထားတဲ့လောက်အောင်တန်ဖိုးရှိတဲ့စကားမျိုးမဟုတ်ဘဲနဲ့ပြောလို့ရှိရင်တမ္ဖပလာပအကျိုးစီးပွားကိုပြပြောင်းအောင်ပြောတဲ့စကားတွေမှန်သမျှတမ္ဖပလာပအဲ့ဒါကမလုပ်သင့်ဘူးတဲ့ပြောပြီဆိုလို့ရှိရင်ကာလဝါဒီပြောတဲ့အချိန်မှာပြောတယ်ဓမ္မဝါဒီတရားနဲ့ပတ်သက်ပြီးတော့ပြောတယ်ဝိနည်းဝါဒီအဆုံးအမနဲ့ပတ်သက်ပြီးတော့ပြောတယ်ဘုဒ္ဓဝါဒီဟုတ်တာတွေကိုပြောတယ်ပြောသမျှစကားတွေဟာနှလုံးသားထဲမှာသိမ့်ထားရမယ့်စကားမျိုးတွေပဲပြောတယ်ဆိုလို့ရှိရင်ဒါကတမ္ပပလပမဟုတ်ဘူးဒါလည်းလှုပ်တဲ့နာနဲ့မလှုပ်တဲ့နာနှစ်ခုမြတ်စွာဘုရားခွဲပြီးတော့ဒီလိုဟောတာပါစိတ်ဓာတ်ရေးရနဲ့ပတ်သက်ပြီးတော့စိတ်แท้ဖြစ်မှုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘာဟောတော့ဆိုရင်
သူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်ခြင်းမှုစိတ်ထဲကတွေးကြံမှုလောကလူတွေကသူများပိုင်တဲ့ပစ္စည်းတစ်ခုကိုကြည့်ပြီးတော့ငါပစ္စည်းဖြစ်ရင်ကောင်းမှာပဲဆိုတဲ့လောဘနဲ့အတွေ့တွေးလိုက်တာနဲ့တပြိုင်နက်အဲ့ဒီပုဂ္ဂိုလ်ရဲ့အတွေ့ဟာဒုစရိုက်ဖြစ်သွားပြီအကုသိုလ်တွေကိုဖြစ်ပွားစေပြီးတော့ကုသိုလ်ကိုရောပါစေသည့်အတွက်ကြောင့်အဲ့ဒီအတွေ့မျိုးမတွေးမိစေရဘူးတဲ့ဒါကိုအဘိဓါလို့ခေါ်တယ်ပေါ့အဘိဓါဆိုဒီမှာကိုသူများပစ္စည်းကိုပစ္စည်းဖြစ်ချင်တာအဘိဓါထို့တူပဲဗျာပါဒရိုးရိုးစိတ်ဆိုးတာဟာဗျာပါဒလို့မနောဒုစရိုက်လို့မဆိုလို့ဘူးသူစိတ်ဆိုးမှုကဘာတော့ဆိုရင်ဒီကောင်ဒီလူတည်သွားရင်ကောင်းပါပဲဒီလူပျက်စီးသွားရင်ကောင်းပါပဲဒီလူအဖမ်းခံရရင်ကောင်းပါဒီလူဒုက္ခရောက်သွားတာကိုမြင်မြင်နေဆိုတဲ့အပြောမျိုးကြတော့အဲ့ဒါကြတော့မနောဒုစရိုက်ဖြစ်တယ်ဗျာပါဒလို့ခေါ်အဲ့ဒီစိတ်ထဲမှာဖြစ်တဲ့ဒီအဖြစ်နှစ်ခုကိုမြတ်စွာဘုရားကဒါကမလှုပ်တဲ့နဲ့ဟာလှုပ်တဲ့နဲ့ဟာကအားလဲအေးလောကလူတွေဟာကိုယ်ပစ္စည်းတွေပိုင်သူတို့ပိုင်တဲ့ပစ္စည်းတွေသူတို့နဲ့ဘယ်တော့မှမပြတ်မစည်းပါစေနဲ့သူများပစ္စည်းကိုမတရားလိုချင်တဲ့စိတ်ကိုချိုးနိုင်တယ်ဒါကလှုပ်တဲ့နဲ့အေးသူတစ်ပါးအပေါ်မှာဆင်းရဲဒုက္ခရောက်စေလိုတဲ့စိတ်မရှိဘူးချမ်းသာကြပါစေအစဉ်ပြေကြပါစေနော်ပျော်ရွှင်ကြပါစေဆိုတဲ့မေတ္တာသဘောထားရမယ်အဲ့ဒါကလှုပ်တဲ့နာတဲ့ဟောဒါစိတ်ဓာတ်ရေးရနဲ့ပတ်သက်ပြီးတော့ထားတဲ့နာနဲ့မထားတဲ့နာနောက်တစ်ခုကစိတ်ထဲမှာဖြစ်တဲ့နာနဲ့မဖြစ်တဲ့နာဆိုပြီးတော့မြတ်စွာဘုရားထပ်ပြီးတော့ဟောအေးစိတ်ထဲမှာမဖြစ်တဲ့နာကတော့ဘာလဲခုနကမနောဒုစရိုက်လိုပဲသူများပစ္စည်းကိုယ်ပစ္စည်းဖြစ်ချင်တယ်ဆိုတဲ့အတွေ့မျိုးစိတ်ထဲမှာမဖြစ်သင့်ဘူးသူတစ်ပါးတစ်ဖက်သားတွေပျက်စီးသွားစေလိုတယ်ဆိုတဲ့အတွေ့မျိုးစိတ်ထဲမှာမဖြစ်စေသင့်ဘူးလူတစ်ဖက်သားကိုညှင်းဆဲဖို့တပ်ဖြတ်ဖို့ဆိုတဲ့အတွေ့တွေမတွေးသင့်ဘူးတဲ့အဲ့ဒါစိတ်ထဲမှာကိုမဖြစ်သင့်ဘူးလို့ဆိုဖြစ်သင့်တာကဘာလဲလို့ဆိုရင်အေးသူပိုင်တဲ့ပစ္စည်းသူ့ဘာသူချမ်းသာတာပိုင်ဆိုင်ပါစေဆိုတဲ့စိတ်ဓာတ်မျိုးအေးဒီလူတွေချမ်းသာဒုက္ခရပါစေဆိုတဲ့အတွေ့မျိုးသူတစ်ပါးကိုတဏှာညာတာတဲ့အတွေ့မျိုးအကျဉ်းနာရှိတဲ့အတွေ့မျိုးသာလည်းဖြစ်စေတဲ့နဲ့ဒါလည်းသေဝိတ္တဘနဲ့အသေဝိတ္တဘလို့မြတ်စွာဘုရားဟောတယ်နောက်တစ်ခုမရှိတဲ့အမြင်နဲ့ရှိတဲ့အမြင်ပါလဲမရှိတဲ့အမြင်ကကံကံ၏အကျိုးကိုညှင်းကွယ်တဲ့အမြင်တွေဟာမရှိတဲ့အမြင်တစ်ခုပဲကံကံ၏အကျိုးကိုညှင်းကွယ်ပြီဆိုလို့ရှိရင်ဒါမရှိတဲ့ဘူးကံကံ၏အကျိုးကိုလက်ခံတဲ့အမြင်သာလဲရှိတဲ့အမြင်ကဲရှိတဲ့အမြင်ကဘာလဲလို့ဆိုလို့ရှိရင်အဋ္ဌိဒိဏံအဋ္ဌိယိဋ္ဌံအဋ္ဌိဟုတံလူမှုတမ်းမှုနဲ့ပတ်သက်လာလို့ရှိရင်ထိုလူမှုတမ်းမှုတွေဟာအကျိုးရှိတယ်လို့လက်ခံယုံကြည်တယ်လူချင်းတန်းချင်းတွေဟာအကျိုးရှိတယ်ဒါနကောင်းမှုရဲ့အကျိုးတရားရှိတယ်လက်ဆောင်ပဏ္ဏပေးခြင်းအကျိုးတရားရှိတယ်အကြီးကျယ်လူမှုတမ်းမှုရဲ့အကျိုးရှိတယ်လို့ကံကံဤကျိုးလက်ခံတယ်အဋ္ဌိသုကတဒုက္ကတနံကာမနံဖလံဝိပါကောကောင်းတာလုပ်တဲ့ကုသိုလ်မကောင်းတာလုပ်မှုဆိုတဲ့အကုသိုလ်ရဲ့အကျိုးတရားတွေဆိုတာရှိတယ်လက်ခံတယ်ရှိတယ်လို့မြင်တယ်ဒါကမှန်ကန်တဲ့အမြင်လို့ခေါ်တယ်နောက်တစ်ခုကအဋ္ဌိအယံလောကောဒီလောကဆိုတာရှိတယ်အဋ္ဌိပရောလောကောနောက်တမလွန်လောကဆိုတာရှိတယ်ဒီလောကကတည်သွားတဲ့ပုဂ္ဂိုလ်တမလွန်လောကဆိုတာရှိတယ်တမလွန်လောကမှာရှိတဲ့ပုဂ္ဂိုလ်တွေအတွက်လည်းဒီလိုလောကမျိုးဆိုတာရှိတယ်လို့တန်တရားမှာဒီတန်တရားရဲ့ဖြစ်ပေါ်နေမှုကိုလက်ခံတယ်နောက်တစ်ခုကဘာလို့ဆိုရင်အဋ္ဌိမာတာအဋ္ဌိပိတာအမေဖေကိုအတိမတ်ပြုတဲ့အမြင်မျိုးအမေဖေကိုအတိမတ်မပြုတာတွေရှိသေးတယ်မရှိသည့်အတွက်ကြောင့်မှားရတဲ့အမြင်ကြတော့နတ္ထိမာတာနတ္ထိပိတာအမေဆိုတာမရှိဘူးအဖေဆိုတာမရှိဘူးဆိုတာအမေအဖေကိုအတိမတ်မပြုဘူးလို့ပြောတာနော်ဆိုလိုရင်းကဘာလဲလို့ဆိုရင်အမေအဖေရဲ့ခြေဆုတရားတွေရှိတယ်အမေအဖေကိုပြုစုလုပ်ကြွရင်ကောင်းကျိုးချမ်းသာဆိုတဲ့အကျိုးတရားရှိတယ်အမေအဖေကိုစော်ကားလို့ရှိရင်လည်းအပြစ်ဆိုတာဖြစ်တယ်လို့ဒီလိုလက်ခံယုံကြည်တာမျိုးကိုဆိုလိုတယ်နောက်တစ်ခုကအဋ္ဌိတတ္တ
ဩပပတိကသေပြီးတဲ့နောက်တတ္တဝါတွေပြန်ဖြစ်တာရှိတယ်ဟိုတစ်ဖက်ကတော့မရှိဘူးလို့ညင်းတယ်သူဟာရှိတယ်လို့ယူဆရဟောနောက်တစ်ခုကကြတော့ဒီလောကထိုလောကဤလောကအကြောင်းလောကကြီးတွေရဲ့အကြောင်းကိုကောင်းကောင်းသိပြီးတော့ဟောပြောနိုင်တဲ့တကယ်ဖျားဆိုတာလောကမှာရှိတယ်လို့ဟောလက်ခံအေးညင်းပယ်မှု10ရပ်လက်ခံမှု10ရပ်ညင်းပယ်မှု10ရပ်အမြင်ရှိတဲ့ပုဂ္ဂိုလ်ကိုဒါမိစ္ဆာဒိဋ္ဌိလို့ခေါ်တယ်နတ္ထိကဒိဋ္ဌိလို့စာလို့သုံးတယ်ပေါ့ကံကံရဲ့အကျိုးကိုညင်းပယ်တယ်အဲ့ဒီညင်းပယ်တဲ့ပုဂ္ဂိုလ်တယောက်ရဲ့တမလွန်လောကဘယ်တော့မှကောင်းရာဒုက္ခတိဆိုတာမရောက်ဘူးတဲ့ဒီအယူဆရှိတဲ့ပုဂ္ဂိုလ်တယောက်ဟာလူဘဝမှာဒီအယူဆရှိပြီဆိုရင်သူ့ရဲ့နောက်ဘဝသည်အပင်ငရဲပဲနော်ကောင်းရာဒုက္ခတိသူမရောက်နိုင်ဘူးဒါကြောင့်မို့လို့အ ਨੇ ဆုံးမှန်ကန်တဲ့အယူအဆတစ်ခုရှိဖို့လိုတယ်အေးအဲ့ဓာတွေကိုလက်ခံယုံကြည်တဲ့တမ္မာဒိဋ္ဌိဆိုတဲ့အမြင်ရှိပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာကောင်းရာဒုက္ခတိရောက်တယ်သူ့ကိုနတ္ထိကအယူဝါဒရှိတဲ့ပုဂ္ဂိုလ်ဟာသက်ခါဝရဏကောင်းရာဒုက္ခတိကိုမရောက်နိုင်ဘူးတဲ့ကောင်းရာဒုက္ခတိကိုမရောက်နိုင်တဲ့ပုဂ္ဂိုလ်ဒါကြောင့်မို့လို့မနောထုစရိုက်ထဲမှာပါတဲ့မိစ္ဆာဒိဋ္ဌိဆိုတာအဲ့ဒါကိုပြောတာဟိုတက္ကာယဒိဋ္ဌိတို့ဘာလို့ ਨੇ မဆိုင်ဘူးနော်တက္ကာယဒိဋ္ဌိတို့ဘာလို့ ਨੇ မဆိုင်ဘူးမိစ္ဆာဒိဋ္ဌိဆိုတဲ့နေရာမှာဒုစရိုက်အရာမှာပါတဲ့မိစ္ဆာဒိဋ္ဌိကဘာလဲလို့ဆိုရင်ကံကံ၏အကျိုးကိုညင်းပယ်တဲ့မိစ္ဆာဒိဋ္ဌိအဲ့ဒီဟာကမှအပြစ်အကြီးဆုံးပဲပေါ့သူကအောက်ခြေအပြစ်ကြီးတယ်တက္ကာယဒိဋ္ဌိတန်လန်းရှိနေပြီပဲလို့အပင်ငရဲကြားချင်မှကြားမယ်ပေါ့တက္ကာယဒိဋ္ဌိကမဲ့မရဘူးလို့သာတားတာကောင်းရာဒုက္ခတိမရောက်ဘူးလို့မတားဘူးတက္ကာယဒိဋ္ဌိတန်လန်းတဲ့နတ်ပြည်လည်းရောက်နိုင်တာပဲဗြဟ္မပြည်လည်းရောက်နိုင်တာပဲနော်ဟောဒီနတ္ထိကဒိဋ္ဌိလို့ခေါ်တယ်ကံကံ၏အကျိုးကိုညှင်းကွယ်တဲ့မိစ္ဆာဒိဋ္ဌိရှိနေရင်တော့ကောင်းရာဒုက္ခတိကိုမရောက်ဘူးတဲ့ဒါကြောင့်ဒါမရှိတဲ့အရာရှိတဲ့အရာဆိုပြီးမြတ်စွာဘုရားဒီလိုခွဲခြားပြီးတော့ဟောတယ်အဲ့တော့ဘုန်းကြီးတို့တွေဟာကြည့်ကိုယ်မှုနဲ့ပတ်သက်ပြီးတော့မလုံသင့်တာနှုတ်မှုနဲ့ပတ်သက်ပြီးတော့မလုံသင့်တာနဲ့လုံသင့်တာစိတ်မှုနဲ့ပတ်သက်ပြီးတော့လုံသင့်တာနဲ့ကြံသင့်တာနဲ့မကြံသင့်တာစိတ်ထဲမှာဖြစ်တာနဲ့ပတ်သက်ပြီးတော့တွေးသင့်တာနဲ့မတွေးသင့်တာဆိုတာဒီလိုဟာတွေကိုခွဲခွဲခြားခြားသိထားပြီးတဲ့အခါမှာမလုံသင့်တာတွေကိုရှောင်ပြီးတော့လုံသင့်တာတွေကိုလုပ်ဖို့အမတန်မှအရေးကြီးတယ်မလုံသင့်တာတွေကိုရှောင်ယုံတက်တက်နဲ့လုံသင့်တာတွေကိုမလုံဖဲနေမယ်ဆိုလို့ရှိရင်တော့ကောင်းကျိုးချမ်းသာပြေဝရဖို့မရှိဘူးတဲ့အေးနောက်ဆုံးမှာဘဝတစ်ခုကိုရလာတဲ့အခါမှာအပြစ်ရှိတဲ့ဘဝလားအပြစ်မရှိတဲ့ဘဝလားဘဝတစ်ခုကိုရလာတဲ့အခါမှာကြည့်မြတ်စွာဘုရားကဒါကတန်တရားဘဝနဲ့ပတ်သက်ပြီးတော့ရည်ညွှန်းဟောတာပုဂ္ဂိုလ်၄မျိုးပုဂ္ဂိုလ်၄မျိုးဆိုတာဘာလဲပုထုဇဉ်ရဲ့သောတာပန်ရဲ့တဂရဂံရဲ့အနာဂံရဲ့ဘဝရှိနေသေးတဲ့ပုဂ္ဂိုလ်တွေနော်အဲ့ဒီဘဝရှိနေသေးတဲ့ပုဂ္ဂိုလ်တွေဟာပုထုဇဉ်ဟာဒီတန်တရားဝတ်ကလွတ်အောင်မကြိုးစားသေးသမျှထိုပုထုဇဉ်ရဲ့တဏ္ဍာမှာအကုသိုလ်တွေတိုးပြီးတော့ကုသိုလ်တွေကအကုသိုလ်တွေပွားပြီးတော့ကုသိုလ်တွေကရောပါနေဦးမှာဖြစ်သည့်အတွက်ကြောင့်အဲ့ဒီဘဝမျိုးဟာမကောင်းဘူးလို့ပဲမြတ်စွာဘုရားဟောတယ်သောတာပန်ဖြစ်ပြီးတဲ့နောက်မှာလည်းပဲထို့တူပဲသောတာပန်မှာဘဝတဏှာတို့တဂရဂံမှာလည်းပဲဘဝတဏှာတို့အနာဂံမှာလည်းပဲဘဝတဏှာတို့ဆိုတာရှိနေသေးသည့်အတွက်ကြောင့်ဘဝတဏှာကိုအကြောင်းပြုပြီးတော့သူတို့မှာအကုသိုလ်တွေတိုးနေဦးမှာပဲအကုသိုလ်တွေတိုးနေသည့်အတွက်ကြောင့်ပုရုဇဉ်ဘဝသောတာပန်ဘဝတဂရဂံဘဝအနာဂံဘဝတွေကိုမြတ်စွာဘုရားကအပြည့်အဝမချီးမွမ်းဘူးတဲ့မမီဝဲလိုက်တဲ့ဘဝတွေလို့ပဲဟောတယ်ဟောနောက်ဆုံးမိဝဲလိုက်တဲ့ဘဝဆိုတာဘယ်လိုဟာတုံးလို့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်၄မျိုးနဲ့ပဲကြည့်တယ်ပုထုဇဉ်ပဲဖြစ်ပေမဲ့လို့ဒီဘဝတရားတို့တရားမြတ်ရပြီးတော့နိဗ္ဗာန်ယဟန္တာဖြစ်မဲ့ပုထုဇဉ်ဟာရောမရှိနိုင်ဘူးလားရှိနိုင်တယ်ဒီဘဝမှာတရားတို့တရားမြတ်ရပြီးတော့ပစ္စည်းမဘဂဝိကနောက်ဆုံးဘဝမှာရောက်နေတဲ့ပုဂ္ဂိုလ်ရဲ့ဘဝကိုတော့မြတ်စွာဘုရားကဒါမိဝဲလိုက်တဲ့ဘဝလို့ဒီလိုပဲဟောတယ်သောတာပန်ဟာလည်းပဲသောတာပန်ဖြစ်ပြီးတော့ဒီဘဝမှာပဲ
အစင်းစင်တက်ပြီးယဟန္တာဖြစ်ပြီးပြိဋိဘံစံမဲ့သောတာပန်မျိုးဟာသူ့ရဲ့ဘဝမျိုးဟာမိဝဲလိုက်တဲ့ဘဝလိုပဲဟောတယ်တဂရကံအနာကံတို့ဟာလည်းပဲဒီဘဝမှာပဲတရားဓုတရားမြတ်တွေအစင်းမြင့်ယဟန္တာဖြစ်ပြီးတော့ပြိဋိဘံစံမဲ့ဆိုလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့ဘဝမိဝဲလိုက်တဲ့ဘဝလိုပဲဒီလိုခွက်ချပြီးတော့ဟောတော်မူတာဖြစ်ပါတယ်အေးဒါကြောင့်မလို့ဘုန်းကြီးတို့တွေဟာမြတ်စွာဘုရားနောက်ပိုင်းဟောလို့ရင်အချက်ကဘာလဲလို့ဆိုလို့ရှိရင်ဘဝတစ်ခုရရှိထားတဲ့ဘဝဟာအဆုံးသတ်ဘဝမဟုတ်သေးဘူးဆိုလို့ရှိရင်လက်မခံတဲ့ဘဝလိုပဲပြောလို့လားနော်ဒီပရိသေရီနဲ့ဆိုပါစို့ကိလေသာနဲ့သေသွားပြီဆိုလို့ရှိရင်နောက်ထပ်ပရိသေရီလာအောင်မှာပဲလေသေချာနေကိလေသာရှိနေသေးတဲ့ပုဂ္ဂိုလ်တွေဟာသေဆုံးသွားလို့ရှိရင်နောက်ထပ်ဘဝတစ်ခုလာအဲ့ဒီရလာတဲ့ဘဝဟာဒုက္ခတွေပေးဥမှာကြည့်ပဲဘယ်ဘဝပဲဖြစ်ဖြစ်ဇာတိပေါ်လာတာနဲ့တပြိုင်တည်းဘာလာမလို့စရာလာမယ်ဗျာဒိလာမယ်မရဏလာမယ်ဆိုတဲ့ဒီတန်တရားဒုက္ခတွေကမလွတ်သေးသမျှရလာတဲ့ဘဝတွေဟာချီးမွမ်းဖို့ဘဝမဟုတ်ဘူးတဲ့ဒါကြောင့်မို့သုတ်တန်တစ်ခုမှဆိုရင်မြတ်စွာဘုရားကဘဝဆိုတာဟာနည်းနည်းကလေးပဲဖြစ်စီတူတူကလေးပဲဖြစ်စီငါမချီးမွမ်းဘူးတဲ့ဘာနဲ့ဥပမာတူတော့ဆိုရင်အမတန်မှယွန်းရှာဆက်စုပ်ဖွယ်ကောင်းတဲ့မစင်ဟာနည်းနည်းလေးလေနန္နာပဲများမှနန္နာမဟုတ်ဘူးတဲ့နည်းနည်းလေးလည်းမကောင်းဘူးဘဝဟာလည်းပဲတူတောင်းတဲ့ဘဝလေးပဲဖြစ်စီငါဘုရားမချီးမွမ်းဘူးဘာကြောင့်လို့ဘဝမှန်သမျှဒုက္ခနဲ့ကင်းတဲ့ဘဝရှိရလားမရှိဘူးဒါကြောင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းသွားတဲ့ဘဝကသာချီးမွမ်းပွယ်အနေအထားမျိုးရောက်တယ်လို့မြတ်စွာဘုရားကဒီသေဝိတ္တပအသေဝိတ္တပသေဝိတ္တပသေဝိတ္တပသုတ်မှာဟောကြားဆုံးမတော်မူခဲ့တာဖြစ်ပါတယ်ဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿပေါင်းတို့အနေနဲ့တို့ဘဝခရီးလျှောက်လန်းတဲ့အခါမှာဘယ်လိုဘဝမျိုးဟာဘဝမျိုးဘဝခရီးကိုလျှောက်လန်းတဲ့အခါမှာတို့တွေလှုပ်တဲ့နာကဘာလဲမလှုပ်တဲ့နာကဘာလဲမိဝဲတဲ့နာကဘာလဲဘာကြောင့်မိဝဲတဲ့တယ်လဲဘာကြောင့်လှုပ်တဲ့တယ်လဲမလှုပ်တဲ့နာကရောဘာကြောင့်မလှုပ်တဲ့တယ်လဲလို့ကွဲကွဲပြားပြားသိပြီးတော့မလှုပ်တဲ့နာတွေကိုရှောင်လို့လှုပ်တဲ့နာတွေကိုဆောင်ခြင်းဖြစ်မိမိတို့ရဲ့ဘဝခရီးကအဆုံးသတ်ရာဖြစ်တဲ့တန်တိဒုက္ခဆိုတဲ့နိဗ္ဗာန်အငြိမ့်တက်ကိုကိုယ်စီကိုယ်ငါရောက်ကြမှာဖြစ်တယ်ဆိုတာကိုယုံကြည်ဥထားပြီးတော့အားလုံးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းကဲမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြန်းငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြန်းငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေသက်ရှိကျမ်းမာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာမနောတရတိတဗေတံဘဝယံတုဒုက္ခန္တကာမေတ္တာပုံနေတုသင်္ကမာစုပေါင်းပုအပ်မေတ္တာတဟုရောင်မြူပါဝင်ငွေလမင်းနှင့်ရောင်ချင်းရှေယုံပေါင်းဆောင်ရခြင်းကြောင့်တဗေတံကျွမဲဟုသုံးလုံးစုံများစွာတတ္တဝါတို့၏မနောတရာတိမြင့်မြတ်ဖြူစင်အေးကြည်လင်းသည့်ရေစင်ပြည်တင်စိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကစားစင်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုဗုဒ္ဓရာကြာပန်တို့သည်ဖုံလန္တာဝန္တာရှင်မြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခနကလေးအောင်လေးတဲ့ရောရှက်သင်ပြပီတိတည်ဟုသောယနန်တို့သည်
ဘဝယံတုကောင်းစွာမဲ့တွေကြိုင်လိုက်၍နေကြပါစေကုန်သတည်း